ားလုံးပဲမင်္ဂလာပါ UK match day နဲ့ Champions League တက်တဲ့အားလုံးပေါ့ဒါဒီတစ်ပတ်မှာတော့ဒါကျွန်တော်တို့ထုံးစံတိုင်းဒါကျွန်တော်တို့ရဲ့ပုံမှန် England Premier League နဲ့ဥရောပထိပ်တန်းလိပွဲစဉ်တွေကစားဖို့ရှိတာပေါ့ဒါအထူးသဖြင့်ဒါစနေနေ့ဆိုရင်စမယ် Premier League ပွဲစဉ်တွေနောက်နိုင်ငံတကာတခြားထိပ်တန်းလိပွဲစဉ်တွေအများကြီးရှိတဲ့အချိန်မှာဒီကိုအသင်းကဘလို့အခြေအနေရှိကြလဲကိုအသင်းမှာရောဘလို့အခြေအနေကြောင့်ဒီဘယ်ဒီပွဲအတွက်ဘာတွေလွဲချော်မလဲဘာညာဆိုပြီးတော့သတင်းတွေတောက်လျှောက်တက်နေတယ်ဒါကျွန်တော်တို့ဒါတောက်ကြနေမှာဆိုရင်ဒါတောက်ကြနေညတော့ကဘရန်ဖူကခက်ခက်ခင်းခင်းနဲ့ပဲဒါဘယ်လိုပြောမလဲဝက်ဖို့ကို2ဂိုးတိုးနဲ့နိုင်တော့ဒါတောမတ်ဖရန့်ရဲ့အသင်းကနိုင်ပွဲ3မှတ်ရသွားတယ်ဒါပေမဲ့ကျွန်တော်တို့စနေနေ့ရဲ့အစောဆုံးမှာမန်ချက်စတာစီးတီးကဝူဗာဟန်တန်နဲ့ကန်ရမယ်ဒါပြီးခဲ့တဲ့တစ်ပတ်ကျော်ဒါတစ်နှစ်ကျော်တုန်းကတော့စီးတီးကိုဝူဗာနှစ်ကြော့လုံးနိုင်ထားတာဒါပေမဲ့အခုလက်ရှိဝူဗာကတော့တော်တော်လေးကိုဒါပြီးခဲ့တဲ့နှစ်ကတော့ဂိုးပြတ်တွေရှုံးထားတယ်ဒါပေမဲ့ဒီယာဒီမာဘရူနိုလာအသင်းကနည်းနည်းလေးတော့ဒင်ဂျာပေးနိုင်တဲ့အသင်းတစ်သင်းဟိုတနေ့ကလီဗာပူးဆိုရင်တတော်ကိုခက်ခဲကြံရတဲ့အတွက်ကြည့်ကောင်းနိုင်တဲ့ပွဲမျိုးတော့ရှိတယ်ဒါပေမဲ့မန်ချက်စတာစီးတီးမှာဒဏ်ရာပြဿနာတောင်းမှမရှိဘူးဖာရန်တော်ရက်စ်တောင်းမှစပြီးတော့လေ့ကျင့်ခန်းဆင်းနေတယ်ဂွာဒီယိုလာကတော့သူ့အသင်းကိုဒါပုံစံကောင်းနဲ့တွေ့ရမယ်ရိုတိတ်ကောင်းကောင်းလုပ်သွားမယ်လို့ပြောထားတော့ဘလို့ပုံစံလူစင်းနဲ့ပွဲထွက်လာမယ်တော့စိတ်ဝင်စားစရာရှိတယ်ဒီနေ့မှာအာစနယ်ကဆောင်းတန်နဲ့ကြံရမယ် UK စံတော်ချိန်ညနေ 3:00 ခွဲမြန်မာစံတော်ချိန်ည 9:00 ခွဲမှာအဓိကတိုက်စစ်မှုအဘာမီယန်ကဘာရီဇင်ကြောင့်လဲတော့မဟုတ်ဒီနေ့ပွဲမှာပါဘူးလို့ဆိုထားတယ်ဆိုတော့လက်ကဆက်နဲ့ပွဲထွက်ရင်ထွက်မထွက်လို့ရှိရင်ဂါဘရီယယ်မာတင်နယ်လီဒါအမရီစမစ်ရိုတို့ဘန်လန်တို့ကလည်း 50-50 လို့ပြောထားတော့ဒါအဘာမီယန်မပါတဲ့အခါလက်ကဆက်ကတော့အထောင်တိုက်စစ်မှုပြီတော့ကျွန်တော်အမြင်တော့ဂါဘရီယယ်မာတင်နယ်လီလေးပါလာနိုင်တယ်သူ့ရဲ့ဒဏ်ရာကတော့ဒါအရန်ကြီးမပြင်းထန်ဘူးဆိုပြီးသတင်းတက်နေတယ်တစ်ဖက်ကချော်စီဆိုရင်ဒါအိမ်ကွင်းမှာလီးစ်ယူနိုက်တက်ကန်ရမယ်လီးစ်ယူနိုက်တက်မှာပက်ထရစ်ဘန်ဖို့ပြန်ကစားနိုင်ပြီဒါပေမဲ့မိနစ်90အပြည့်ကစားမလားပွဲစတဲ့ကကစားမလားစောင့်ကြည့်ရမယ်တစ်ဖက်ကချယ်ဆီဘက်ကိုကြည့်တဲ့အခါမှာဒီအန်ဂိုလိုကန်တီနာနေတယ်ချေဝက်နာနေတယ်ချာလိုပါနာနေတယ်ဒါဒီကစားမတွေတော်တော်များမပါဘူးဒါပေမဲ့အသင်းကောင်းဆောင်အဖြစ်ဂျော်ဂျီညိုပြန်ပါမှာဖြစ်ပြီးတော့စီဇာအက်စပရီတာနေရာမှာရီချိန်သုံးမယ်ဆိုပြီးတော့တင်းနေဒါပြန်တက်နေတယ်ဆိုချယ်ဆီနေတဲ့အခုနောက်ဆုံးနှစ်ပွဲဆက်ဒါလန်ဒန်ဒါဘီဝက်ဆမ်ပွဲမှာရောဒါဇင်းနစ်ပီရစ်ပရက်နဲ့ချန်ပီယံလိပွဲနှစ်ပွဲဆက်ကို6ဂိုးတိပေးထားရတဲ့3ဂိုးပေးထားတဲ့ခံစစ်အတွက်စီဇာအက်စပရီတာပါဝင်ချယ်ဆီအသင်းဘက်ကတော့တေချာပြင်ဆင်ထားတယ်ဒီနေ့ပွဲမှာတော့သူတို့ဂိုးမပေးရနိုင်အောင်နောက်ထပ်ဂိုးတွေအများကြီးခံစစ်ကလိဖြစ်နေတာတွေကိုနည်းနည်းလေးသတိထားဖို့လိုပြီးတော့တေချာချစ်လိလိလိကစားဖို့လိုတယ်လို့ပြောထားတယ်လီးစ်ကလည်း struggle ဖြစ်နေတဲ့အသင်းဆိုပေမဲ့လည်းဒါသူတို့ရဲ့တိုက်စစ်မှုပက်ထရစ်ဘန်ဖို့ပါလာတဲ့အခါနည်းနည်းတော့အပြောင်းလဲဖြစ်သွားနိုင်တယ်ဒါချယ်ဆီတို့ကနည်းနည်းလေးသတိထားရမယ်လီဗာပူးကတော့အက်စတရိုမီလာနဲ့ကန်ရမယ်ဒီပွဲကတော့ဒါဒန်ရန်ရကစားမဆိုတာထက်လီဗာပူးကသူတို့ရဲ့ဂန်ဝင် legend ကစားမတစ်ယောက်ဖြစ်တဲ့စတီဗင်ဂျရက်ကိုပြန်ဧည့်ခံရမှာဖြစ်တယ်စတီဗင်ဂျရက်ကဒါလီဗာပူးကိုအန်ဖီကွင်းကိုတချောပြန်လာတဲ့အခါပြိုင်ဘက်အဖြစ်အက်စတရိုမီလာအသင်းကိုကင်နေတယ်နောက်ဆုံး၄ပွဲမှာ၃ပွဲအထိဒါဘယ်လိုပြောမလဲနိုင်ထားတဲ့စတီဗင်ဂျရက်အတွက်သူ့ရဲ့ဆရာဟောင်းဖြစ်တဲ့ယာဂန်ကလော့နဲ့ဘယ်လိုပုံစံရှင်းမလဲယာဂန်ကလော့ကတော့မပြောရသေးတဲ့စတီဗင်ဂျရက်အနေနဲ့အန်ဖီကွင်းမှာရလက်ကောင်းရင်ဒါဒီ crazy အောင်ပွဲခံသိနေပိုင်းနဲ့သူကတော့ပြောလိုက်တယ်ဒါပေမဲ့ဒါ Liverpool ကသူတို့အိမ်ကွင်းမှာကန်ရမယ်သူတို့ရှိမှာ Liverpool မှာတော့တိုက်စစ်ပိုင်းကမိုဆာလာအပါအဝင်အားလုံးကတော့ on fire ဖြစ်နေတယ်ဒါ Norwich City နဲ့ပွဲမှာတော့ Manchester United ကဟိုတနေ့ကဈာမတွေတော်တော်များများနားထားတော့ဒီပွဲမှာတော့တက်ဆုံလူဆုံးတက်ဆုံပါမယ်ဒါပေမဲ့ဒီနေရာမှာထူးထူးခြားခြားအန်တနီမာရှယ်ကအသင်းကထွက်ခွာခွင့်တောင်းထားတယ်ဆောင်းရသည်မှာဆိုတော့သူ့ရဲ့အလားအလာမသေးကြပါပဲတိုက်စစ်ပိုင်းမှာတော့နာမည်ကျော်စူပါစတာခရစ်စတီယာနိုရော်နယ်ဒိုအပါအဝင်ဒါလူဆုံးပြန်ပါမယ်ရာဖီယယ်ဗရန်ဆိုရင်တောက်ကြနေကစပြီးတော့လေ့ကျင့်ခန်းဆင်းနေတယ်ဒီပွဲပေါ့ဖို့တော့မသေးကြဘူးဒါပေမဲ့ဒါနည်းနည်းလေးတော့စိတ်ဝင်စားစရာအခြေအနေရှိတယ်ဗရန်ရဲ့အခြေအနေပေါ့တစ်ဖက်မှာကျွန်တော်တို့ကြည့်တဲ့အခါမှာလာလီဂါမှာဆိုရင်ကျွန်တော်တို့ပွဲကတော့ထူးထူးခြားခြားပွဲကောင်းမရှိဘူးအက်သလက်တစ်ကလပ်ဘီဘာအိုနဲ့ဆဗီယာရဲ့ပွဲတော့ပဲရှိတယ်တစ်ဖက်မှာ Fiorentina ဒီ Venezia နဲ့ Juventus ပွဲရှိတဲ့အပြင်ဒါ Udinese က AC Milan နဲ့ပွဲရှိတယ် Bayern ကတော့ Mainz နဲ့အိမ်ကွင်းမှာကန်ပြီးတော့ဘိုချန်ကွဲမှာမူချန်ဘူရီရှာတော့မန်ကစားရမယ် RB Leipzig ကနီးပြတင်းနဲ့ဖက်ကမူချန်ကလာဘတ်ကိုရင်ဆိုင်ရမှာဖြစ်ပြီးတော့ဒါပြင်သစ်မှာတော့ Paris Saint-Germain ပွဲမရှိဘူးဒါကလက်ရှိအခြေအနေပေါ့ဒါ Chelsea ဆိုရင် Kansas City အရင် lead ဖြစ်နေတဲ့တကသူတို့ကိုယ်တိုင်ကနည်းနည်းလေးတော့စိုးရိမ်စိတ်တွေဖြစ်နေတယ်ဒါကြောင့်လည်းသူတို့ဒီ Leeds United နဲ့ပွဲကိုဒါကြောင့်နီးပြကိုယ်တိုင်ပြောထားတာပေါ့ Leeds နဲ့ပွဲဟာသူတို့အတွက်အရေးပါတယ်ဒါကြောင့် Champions League ပွဲမှာတော့အာယုံမဆိုင်ပဲ Leeds ပွဲကိုအာယုံဆိုင်ပေမဲ့ Champions League ပွဲမှာလည်းသူတို့လိုချင်တဲ့ရလက်မရတဲ့အတွက်ကြောင့် 2K ရတော့
တွေတော့စိတ်ပြတ်သွားတယ်။ဒါကဒီတစ်ပတ်ကံမှာပေါ့။ဆိုတော့ကိုပြိတက်တွေဒီနေဘယ်သူတွေသုံးမှတ်ရမလဲ။မန်စီးတီးကဝူးဖ်နဲ့လော်လော်ကူသုံးမှတ်ရမလား။အာစနယ်ကဆောင်းတန်နဲ့သုံးမှတ်သေးကြပြီလား။ဒါအာစနယ်ဆိုလို့ရလဒ်ဒီဇက်တိုက်ဆိုးနေတာ။မန်ချက်စတာယူနိုက်တက်ကလည်းရလဒ်ဒီဇက်တိုက်ပြန်ကောင်းနေတဲ့အချိန်မှာနီးပြားတင်တဲ့နောက်ထပ်သုံးမှတ်ဆက်ရမလား။ချက်စီးကအခုဇက်တိုက်ရလဒ်ဒီကြာနေတဲ့အချိန်ဒါအထူးပြင်ဝက်ဆန်းကိုရှုံးသွားတဲ့အချိန်မှာဇယားထိတ်ကဆင်းပြေးလိုက်ရတဲ့အတွက်ထိတ်ကအသင်းကိုပရန်ပီယာပရက်ရှာပေးနိုင်ဖို့နိုင်ပွဲပြန်ယူမလား။နောက်လီဗာပူးကရောသူတို့ရဲ့ခြေစွမ်းကိုဆက်ထိန်ထားမလားဒါစနေနေ့ပွဲဒီအကြောင်းပေါ့ဒါပြည့်တက်တီဘလို့မြင်ကြလဲကိုယ့်ရဲ့အမြင်လေးတွေဘယ်အသင်းကတော့ဖြစ်အနိုင်တည်ကြပြီးတော့ဘယ်အသင်းကဖြစ်ရလက်ပူကောင်းမယ်ဘယ်အသင်းက upset ဖြစ်သွားနိုင်တယ်ထင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုယ်မှမဝင်အောင်မှတ်ချက်ပေးကြပါအလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်